มิงลาบาชันในงานการมีมาตรีบีเอ็นไอเอฟเฟบรายล่าสังไห้ในอันดับเลสซีซันนี้ก็สัตว์เดนิวาบีดีซีซันก็รอแต่น่าดีตาบีเทคับแต่เดนุยแต่น่ารู้ยังแต่เนี่ยมีมือกูซูซี่เดนเซตฮาร์ดพี่บาร์เอบีเอ็นไอเรดิโอซีซันนี้กูรู้ยังคนไหนสังไห้ในการในคนไหนแควทีไลน์ดูนเซนเนมิกาสัตว์องค์เดตมาชิสเซนเนมิกาฮัสมาทุ่งเลี้ยงปีนี้พี่บาร์เอจมาทีนี้ตัวเองหนุ่ยเจมาร์โรบิงลาดิชในงานเทโกทวีตัวเรในจ้าสังเตพัวเวนต้องยาจกูมีมาปะกุดีกันเลยเปียงปีเก็บไปเชียงกรีนในเซ่เพคงเอชิเปกังอาจวารีเทโกเสร็จจากพิคาไลเดลันจีจายาวเก็บปีอันยูตมีต้องยาที่มันติดส่งตัวไปตัวเองวารีเจมาร์โรมีด้านยืนอยู่ยี่สุยาอันยูจีเทนเชลทาร์เรมอลูซีเปียเลติสาวเย่เปล่าที่ขี้ยาวในบีเล่เพคงเอชิกังอามีดมีต้องยาติดส่งเกเรลันจีพิคามุตအပြည့်အစုံနဲ့မွန်ပြည်သက်ပါတီကမွန်ပြည်သူလူထုတွေကြားကျင်နေတဲ့အာဏာသိမ်းစစ်တပ်ကိုတိုက်ခိုက်သွားမဲ့သတင်းစကားကိုမနေ့ကအသိပေးကြေညာလိုက်တဲ့အကြောင်းတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ဘင်္ဂလားဒေ့ရှ်နိုင်ငံထဲကိုထွက်ပြေးသွားတဲ့နေချာဆောင်တပ်ဖွဲ့ဝင်အယောက်330ကိုမြန်မာဘက်ကိုဒီကနေ့မနေ့ပိုင်းမှာလွှဲပြောင်းပေးခဲ့ပါတယ်။မြန်မာနိုင်ငံထဲဖြစ်ပွားနေတဲ့လက်နက်ကင်ပဋိပက္ခတွေကြောင့်အသက်ဆုံးထွက်ပြေးနေကြသူနေချာဆောင်တပ်ဖွဲ့ဝင်အယောက်330ကိုလွှဲပြောင်းပေးခဲ့တာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်နေချာဆောင်တပ် BGB ကမြန်မာစစ်ကောင်စီနေချာဆောင်ရဲတပ်ဖွဲ့ BGPC ကိုလွှဲပြောင်းပေးအပ်ခဲ့ပြီးလွှဲပြောင်းပေးအပ်တဲ့အခမ်းအနားကိုတော့ဘင်္ဂလားဒေ့ရှ် BGBညွန်ကြားရေးမှူးချုပ်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံဆိုင်ရာမြန်မာတမ္မတ်ကြီးအောင်ကျော်မိုးတို့တက်ရောက်ခဲ့ကြပါတယ်လွဲပြောင်းခံရသူတွေကတော့နေချားဆောင်တပ်ဖွဲ့ဝင်300နှစ်ယောက်မိသားစုဝင်4ယောက်စစ်ကောင်စီတပ်သား1ယောက်လူဝမှုကြီးကြပ်ရေးဖွဲ့ဝင်18ယောက်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံထဲခေါ်လုံလာခဲ့တဲ့အရက်သား4ယောက်တို့ဖြစ်ကြပါတယ်ရှန်ဂရီနီနေဇာဖေခုံအင်းအရှိဘကန်ကရွာရီတဲကိုအင်္ဂါနေ့နေ့လယ်ပိုင်းလောက်မှာစစ်တပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ခဲ့ပြီးအမျိုးသမီးတယောက်ထိမှန်သေဆုံးသွားပါတယ်။ဒဏ်ရာရသွားတဲ့သူတွေလည်းများတယ်လို့ဒေသခံတယောက်ကပြောပါတယ်။အရေးအတွက်တော့အတိအကျမသိရသေးပါဘူး။ဒီအကြောင်းအသေးစိတ်ကိုတော့သတင်းတော်တွေထဲမှာကနရဝတီ Time သတင်းထောက်ကသတင်းပေးပို့ထားတာရှိပါတယ်။ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့နယ်မှာပိုးပြည်သူစစ် PNO PNA စစ်ကောင်စီပူးပေါင်းတပ်နဲ့ပိုးမျိုးသားလူမျိုးရေးတပ်မတော် PNLO PNA တို့နဲ့လေးပတ်တာတိုက်ပွဲအတွင်းစစ်ပေးဆောင်9000ကျော်ထိရှိလာတယ်လို့ပအိုးရွတ် Organization ကပြောပါတယ်တိုက်ပွဲထဲအရက်သားတေဆုံမှုလည်းရှိနေတယ်လို့ဆိုပါတယ်စစ်ပေးဆောင်တွေကတော့တောင်ကြီးဟိုပုံစားတဲ့မြို့နယ်တွေနဲ့တောတောင်တွေထဲစစ်ပေးတင်းဆောင်နေရပြီးဇာဝိနေရင်းနဲ့နေရာထိုင်ခင်းအတွက်အခက်အခဲဖြစ်နေကြတယ်လို့ပအိုးရွတ် Organization ကတာဝန်ရှိသူတယောက်ကရှမ်းတန်တော်စင်ကိုပြောပါတယ်စစ်ပေးဆောင်9000ကျော်တဲ့အသက်50အရွယ်အသက်ကြီးပိုင်းက30ရာခိုင်နှုန်းလောက်ရှိပြီးဇနီးအဝင်းကျင်ကလေးတွေကတော့20ရာခိုင်နှုန်းလောက်ရှိနေတယ်လို့ဆိုပါတယ်လူလပိုင်းတွေကတော့မြို့နဲ့မနီးမဝဲမှာတောတောင်တွေထဲစစ်ပေးဆောင်နေကြတာပါတိုက်ပွဲဖြစ်ပွားတဲ့လေးပတ်တာအတွင်းစစ်ကောင်စီကလေချောင်းကနေဘုံကျဲတိုက်ခိုက်မှု963ကြိမ်လက်နက်ကြီးပစ်ခတ်တိုက်ခိုက်မှု317ကြိမ်ပြုလုပ်ခဲ့ပါတယ်အရက်သားနေရင်65လုံးပါတာရဲ့အဆောက်အုံပျက်စီးမှု12လုံးရှိခဲ့တယ်လို့လည်းပြောပါတယ်မွန်ပြည်တထုံမြို့နယ်မှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲတွေတဲ့စစ်ကောင်စီဘက်က9ယောက်သေဆုံးပြီး9ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကရင်အမျိုးသားအစည်းအဝေး KNU တထုံခရိုင်အတွင်းရေးမှူးဗဒုစောနိုင်အေးကတန်လွင်တိုင်းကိုပြောပါရယ်ဖေဖော်ဝါရီ12ရက်နေ့ကတထုံမြို့နယ်ထုံးဖို့ကြီးဒေသဘက်ကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာတာကြောင့်ကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA PDF တပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားခဲ့ပါရယ်အဲ့ဒီတိုက်ပွဲတွေဟာထုံးဖို့ကြီးရွာမှာတကြိမ်ထုံးဖို့လေးရွာတရားနာမှာတစ်ချိန်ဖားတိန်နဲ့ဝမ်ဘဲအင်းရွာကြားမှာတစ်ချိန်စုစုပေါင်း3ချိန်ဖြစ်ပွားခဲ့ပါတယ်။နှစ်ဖက်တိုက်ပွဲအတွင်း KNL PDF ပူးပေါင်းတပ်ဖွဲ့တွေဘက်ကလက်ဦးမူရယူနိုင်ခဲ့တဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်9ယောက်သေဆုံးပြီး9ယောက်ထိခိုက်ဒဏ်ရာရရှိခဲ့တာလို့ဗဒုစောအင်းနိုင်ကဆိုပါတယ်။တိုက်ပွဲအတွင်းအထိနာခဲ့တဲ့စစ်ကောင်စီစစ်ကြောင်းဟာပိနေတော့တပ်စခန်းကိုဝင်ရောက်သွားပြီးလက်ရှိမှာလည်းနှစ်ဖက်စီရေးဆက်လက်တင်းမာနေတယ်လို့ဆိုပါတယ်။နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစကိုင်းတိုင်းဒေသကြီးအင်းတော်မြို့နယ်တဲကမီးလောင်ပျက်စီးသွားတဲ့မော်လူးမြို့မှစီတိဆောက်ပြီးစီးနိုင်ဖို့အတွက်အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ဒေသခံဈေးသူဈေးသားတွေပူးပေါင်းဆောင်ရွက်နေပါတယ်ဘလောက်ထိပြီးစီးပြီလဲအချိန်ဘလောက်လိုအောင်လဲဆိုတာကိုတော့ကချင်သတင်းဌာနကအခုမှအတွဲကသတင်းပေးပို့ထားပါတယ်ဈေးကြီးဆောက်ပြီးဖို့နောက်ထပ်9လလောက်ကြာအောင်မယ်လို့အင်းတော်မြို့အုပ်ချုပ်ရေးအဖွဲ့ကပြောပါတယ်ပေါ်စာမီကြောင့်ဇန်နဝါရီလအတွင်းကဆိုင်ခံပေါင်း100ကျော်အထိမီးလောင်ပျက်စီးသွားတဲ့မော်လူးမြို့ဈေးကိုပြန်လည်တည်ဆောက်နိုင်ဖို့အမျိုးသားညီညွတ်ရေးအစိုးရဆောင်ရွက်နေတာဖြစ်ပါတယ်။ဆိုင်ခံရဲ့အကျယ်အဝန်းအဆောက်အဦပုံစံတွေအရအပီအစီတည်ဆောက်နိုင်ဖို့အချိန်9လလောက်ကြာမြင့်နိုင်တယ်လို့အင်းတော်မြို့အုပ်ချုပ်ရေးမှူးအဖွဲ့ထဲကတာဝန်ရှိသူတူဦးကအခုလိုပြောပါတယ်။အော်လောလောဆယ်ကတော့ကျွန်တော်တို့တံဖရင်နဲ့ဆောက်ဖို့စီစဉ်ထားကြပါလေဗျ။တံဖရင်နဲ့ဆောက်ဖို့စီစဉ်ထားရင်မှကျွန်တော်တို့ပုံဟောင်းတိုင်းပါပဲခင်ဗျာပုံဟောင်းတိုင်းတွားပြီးမှသူပထမဈေးကဟောင်းတိုင်းပေါ့လေအဲ့ဒီတိုင်းလှုပ်ဖို့စီစဉ်ထားပါလေကြာအဲ့ဒီဈေးကိုတန်ဖရိတမအုပ်သက်ပုံစံမျိုးတိဆောက်သားမှဖြစ်ပြီးဆိုင်အခန်းပေါင်း120ခန်းအထိပါဝင်မှဖြစ်တာကြောင့်စုစုပေါင်းကုန်ကြောင့်ငွေ73,000ခန်းကုန်ကျနိုင်မှဖြစ်ပြီးလက်ရှိအမျိုးတိုင်းရင်ယူရဲ့အစိုးရရင်ယူကြီးက73,000မှတည်ပြီးထားတယ်လို့ဒေသခံတွေကပြောပါတယ်ဒီဟာအင်းတော်မြို့နယ်အင်ယူကြီးကနေမှ300ကျွန်တော်တို့အဲ့ဒီဟာပံပိုးမိမှာဈာနေရတော့ကျွန်တော်ဈေးသူဈေးသားများနဲ့တိတ်နေရမှဓမီမှာဈာနေရတော့ဈေးသူဈေးသားများနဲ့အဲ့ဒီပုံစံကိုတွားပါလိမ့်ခင်ဗျ။အဲ့ဒီမော်လူးမျိုးမှဈေးမှာဈေးရောင်းခဲ့တဲ့ဈေးတွေပေါင်း150ကျော်ရှိတာဖြစ်ပြီးလက်ရှိဈေးဆိုင်ခန်းတွေမပြည့်မချင်းတော့အဲ့ဒီဈေးတွေကိုလက်ရှိမီးလောင်တွားတဲ့စီပင်ဈေးရှိကာလံဘေးမှာယာယီတဲထိုးပြီးဈေးရောင်းခွင့်ပေးထားပါတယ်။ KNPDF ဖူးပေါင်းတပ်တွေက2023ခုနှစ်ဒီဇင်ဘာ13ရက်နေ့မနက်ပိုင်းကတိုက်ခိုက်သိမ်းပိုက်ခဲ့တဲ့မော်လူးမျိုးဟာအင်းတော်မြို့နယ်ထဲမှာပထမဆုံးအကြိမ်ဒီတို့အချို့ရေးစနစ်အသက်ဝင်ခဲ့တဲ့မြို့လည်းဖြစ်ပါတယ်ရှန်ဂရီနီနယ်ဆက်ဖဲခုံအင်းအရှိတ်ကန်ကရွာရီတဲကိုအင်္ဂါနေ့နေ့လယ်ပိုင်းအချိန်လောက်မှာဖဲခုံမြို့စစ်တပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရပြီးတော့အမျိုးသမီး3ယောက်ထိမှန်သေဆုံးသွားပါတယ်အသေးစိတ်ကိုတော့ကနရဝတီ Time ကမော်လေးမြာကသတင်းပေးပို့ထားပါတယ်သေဆုံးသွားတဲ့အမျိုးသမီး3ဦးအပြင်အများအပြားလည်းထိခိုက်ဒဏ်ရာရခဲ့တယ်လို့ထိခိုက်သေးဆုံးရသူရဲ့မိသားစုနဲ့နှိဆက်သူအမျိုးသမီးတဦးကပြောပါတယ်။ဆက်ကောက်ကနေလာပြတာတဲ့စားတဲ့လေတော့မသိဘူး။အဲ့လိုလမ်းကြည့်တော့ဒီငါတော့ရုပ်ကြီးရဲ့အဲ့လိုမျိုးကြည့်ချလာတဲ့အခါကျတော့စိတ်ရှောက်တဲ့ပြည်သူတွေရောရွာခံတွေရောအဲ့လိုတွေဖြစ်ကုန်တာ။အဲ့ဒါကိုမနေညာထိကတော့ဆုံးသွားတာကတော့သုံးယောက်ပေါ့နော်။အဲ့တယောက်ခါကျတော့သူမလေးအောက်ကပိုင်းထိတော့အဲ့လိုလေးပေါ့နော်။ကျောင်းသူလေးတော့ကပြန်လာမှာပေါ်မှာအဲ့လိုဖြီးသွားတယ်ဆိုက်ကယ်တစ်စီးဖြီးတယ်မီးလောင်တယ်တော့အဖွာကြီးကဟိုတက်ကက်ပြည့်နေတဲ့အဖွာကြီးတယောက်ကျတော့လေဟိုဖြီးပချားတော့မရှိတော့ဘူးအဲ့လိုလေးတွေအဲ့မှာလည်းဖြီးတာပေါ့စာပေကျောင်းသားလေးစာပေကျောင်းကတော့ပိတ်ထားတယ်စီးလျှောက်တွေပေးနေတာအဲ့စာပေကျောင်းဝိုင်းထဲကိုလည်းပြစ်ချတယ်ဒါရသေးထားရတဲ့လူနာတွေလည်းရှိတယ်အင်းအူမမတိဘူးဘူယောဆောင်ကတော့ဖြစ်သွားကြတာပေါ့တောက်ပြေးမြောက်ပြေးပေါ့ကြွာသားတွေရောပဲစီလျှောက်လာတဲ့ဟိုပြည်သူတွေရောပဲတေဆုံးသူအမျိုးသမီးတွေထဲမှာ10တန်းကျောင်းသူစစ်ဘေးလျှောက်တူအသက်30ကျော်အရွယ်ဒေတာခန့်ကလေးမိခေတူနဲ့အသက်50အရွယ်ဒေတာခန့်အမျိုးသမီးတူတို့ပါဝင်ပါတယ်လက်နေကြီးကြာရောက်ပောက်ကွဲခဲ့တဲ့နေရာဟာတစ်ချိန်တစ်ခါမှတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့အပြင်မီဒီတော်လာရေးအာစုတွေမှာနေထိုင်ခြင်းမရှိတဲ့နေရာလဲဖြစ်တယ်လို့ဒေသခံတွေစီကနေသိရှိရပါတယ်။လနဲ့ကြီးကြောက်ပောက်ကွဲခဲ့တဲ့ခြေရွာမှာဒေသခံတွေပြည်ဆွတ်ရှော်တွေတထောင်ဝန်းကျင်လာရောက်ခိုလုံနေကြတာဖြစ်ပါတယ်။စစ်ကောင်စီအချင်းဆိုင်တပ်ရေးကနေဖဲခုံအေးအရှိဖက်ချမ်းကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလနဲ့ကြီးငါလုံးထက်မနည်းပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။လနဲ့ကြီးကြောက်မှုကြောင့်ထိခိုက်သေးဆုံးမှုပြင်နေအိဆိုင်ကယ်လဲထိခိုက်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မိုးပြဲဖဲခုံပြည်တော်စုလမ်းမကြီးမှာစစ်ကောင်စီတပ်ရဲ3ခုနဲ့အမတ်ခွန်စစ်စီရဲဘယ်ကနေပြစ်တယ်ဆိုတာကိုတော့ကန်ရော်ရီထိုင်းအနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိပါဘူး။ကန်ရော်ရီထိုင်းရဲ့လက်လန်းမိသမျှပြုစုထားတဲ့စီရင်ရဂရီနီပြည်အတွင်းနဲ့ရှမ်းဂရီနီနယ်ဆက်မှာ2024ခုနှစ်တလကျော်တွင်စစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်တေဆုံးသွားရတဲ့အရက်သား3ဦးလေချောင်းတိုက်ခိုက်မှုကြောင့်တ
ติดสงยาเรียตางาอุเนตับเช็คขยาเรียตาคนอูสุสุบ่าวสงาอูที่ชิลาเกบารีอนาเต็มตัวเนี่ยด้วย NCA สาจอบอยดีเคเรมุนปีเตปาติกามุนปีดูลูทุเรจ้าจินีเรศเตกูแต่ขยตัวเมสูเรตเรนสกาโกโรฟิบายลาสเลียนิมาติปีเจนยาไลบาร์เออเตซัยโกโรตันลินไทม์เรนทานากาชิลียาเรนปีปูทาบาร์เออริเจนยาเจโกมุนปีเตปาติเยสานาเชนไตเพียเยนายงานเยสเยอุซังพวยกันนี่ทบเปลี่ยนเฮราพีปีสกังสิโกสันเซนไตเปวยวนนี่เรตายนาตอนายเยพวยเอซีเรเรอุตอนายเยเอ็นอาซูเรเนปูบองตัวเมลูซูบาร์เอအနာသိန်းစစ်တပ်ရဲ့အကြမ်းဖက်မှုကိုကာကွယ်ဖို့မိမိတို့တိုင်းသားလူမျိုးတွေလူလားတောင်းတာတွေအမျိုးသားတန်းတူရေးနဲ့ကိုယ်ပိုင်ပြဌာန်းခွင့်အပြည့်အဝရှိတဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ဖို့မွန်ပြည်သက်ပါတီကတော်လှန်ရေးအင်အားစုတွေနဲ့အတူစစ်ကောင်စီကိုတိုက်ခိုက်သွားမှာဖြစ်ပါတယ်။မွန်မျိုးသမီးတဦးကကိုယ်ကံကြမှာကိုဖန်တီးဖို့တတ်မှိုင်တဲ့ဘက်ကမွန်ပြည်သက်ရဲ့ဆက်အနာရှင်တိုက်ဖြတ်ရေးမှာထောက်ပံ့ကူညီသွားမယ်လို့တန်လွင်တိုင်းကိုပြောပါတယ်။မလိုမျိုးတွေဘာလို့ချင်းနေလဲဆိုတဲ့ဟာကိုဒီနေ့ဒီလူငယ်ဒီချာမှာဘာလို့ချင်းနေလဲဆိုတဲ့ဟာကိုတကယ်ဟိုမြင်တွေ့ရပါဘောနော်အဲ့တော့ဒီလူကျွန်တော်တို့ဒီကိုယ်ကကျွန်မကိုဖန်တီးဖို့ဆိုတာဟာဒီလူချင်းတဲ့ဒီဖက်ဒရယ်ဒီမိုကရေစီလူမျိုးစုတွေလူချင်းတဲ့ဖက်ဒရယ်ဒီမိုကရေစီကိုအတူတူပိုတက်နိုင်တဲ့ဘက်ကနေပြီးတော့ support တောင်းမယ်လို့လည်းယုံကြည်ထားပါတယ်လို့ဟုတ်မွန်ပြည်သက်ပါတီအနေနဲ့ပြည်သူတွေကိုအကာအကွယ်ပေးဖို့နဲ့မျိုးသားတန်းတူရေးကိုပိုင်ပြဌာန်းခွင့်အပြည့်အဝရှိတဲ့ဖက်ဒရယ်ပြည်ထောင်စုပေါ်ထွန်းဖို့အာဏာသိမ်းစစ်တပ်ဆက်အနာရှင်စနစ်နဲ့အာဏာရှင်စနစ်ဟူသမျှခြုံငင်းရေးကသာတခုတည်းသောနည်းလမ်းအဖြစ်ယုံကြည်တယ်လို့ဆိုပါတယ်။အဲ့ဒီယုံကြည်ချက်ကိုပြီးခဲ့တဲ့နှစ်ကုန်ပိုင်းကကျင်းပခဲ့တဲ့17ကြိမ်မြောက်ပါတီညီလာခံမှာအကြေအလဲဆွေးနွေးခဲ့ပြီးမဲ့2012ခုနှစ်မှာရေးထိုးခဲ့တဲ့နှစ်ဖက်သဘောတူအပြည့်ရဲ့စာချုပ်အတိုင်းရည်တည်သွားပြီးစစ်ကောင်စီနဲ့ဆက်ဆံသွားဖို့ဆုံးဖြတ်မှုအပေါ်မိမိတို့လုံးဝလက်မခံနိုင်ဘူးလို့ထုတ်ပြန်ကြမှာဖော်ပြပါရည်။ဆက်နာရှင်တိုက်ဖြတ်ရေးအဖွဲ့မှာတော့ဝန်ပြစ်သက်ပါတီအထွေထွေအတွင်းရေးမှူးနိုင်စေရနဲ့ဒုစစ်ဦးစီးချုပ်ဗိုလ်မှူးချုပ်စာလွန်ထောအယုံအပါအဝင်ယုံကြည်ချက်ရည်တည်ချက်တူညီတဲ့ပါတီခေါင်းဆောင်တွေပါတီဝင်တွေတပ်ဖွဲ့ဝင်ရဲဘော်တွေပါဝင်ပါရည်။ဝန်ပြစ်သက်ပါတီရဲ့ဆက်နာရှင်တိုက်ဖြတ်ရေးနိုင်ငံရေးစစ်ရေးဦးဆောင်အဖွဲ့ဒုအဖွဲ့ခေါင်းဆောင်တက်နိုင်ပညာလေကဆက်နာရှင်ကိုတိုက်ဖြတ်ဖို့ပါတီတစ်ခုလုံးပါဝင်လာနိုင်ရင်ကောင်းတာပေါ့လို့တန်လွင်တိုင်းကိုပြောပါရည်။ချင်းနေချင်းကကောင်းပါဒီဆက်အနာရှင်ကိုတိုက်ဖြတ်ဖို့အတွက်ဒီပါတီတစ်ခုလုံးနေနဲ့ပါဝင်လာနိုင်တော့ကောင်းတော့ဗောနော်ဒါပေမဲ့ဒီတစုံလုံးတစ်ခုလုံးပါဝင်ဖို့အတွက်ကမဖြစ်နိုင်တဲ့အပေါ်မှာဒီကျွန်တော်တို့ယုံကြည်ချက်ရည်ချက်တူညီတဲ့ဒီကောင်းဆောင်တွေဒီတပ်ဖို့တပ်မှုတွေကပဲကျွန်တော်တို့ကတော့ဟိုတစိုက်တစ်ပိုင်းနေနဲ့ဟိုဆက်အနာရှင်ကိုတိုက်ဖြတ်ဘောတော့တိုင်းတန်းချတာရတော့ဗော။မွန်ပြည်သက်ပါတီကအာဏာသိမ်းသုံးနှစ်အတွင်း NCA စာချုပ်အရနိုင်ငံရေးပြဿနာတွေကိုနိုင်ငံရေးအရအဖြေရှာဖို့နီလန်းပေါင်းစုံနဲ့ဒီဇိုင်းမမဲ့ကြိုးပမ်းအားထုတ်ခဲ့ပေမဲ့တင်ပြဆွေးနွေးမှုတွေဟာမျှော်မှန်းတဲ့ရလဒ်တွေလုံးဝမရရှိခဲ့ဘူးလို့မွန်ပြည်သက်ရဲ့ဆက်အနာရှင်တိုက်ဖျက်ရေးအဖွဲ့ကထုတ်ပြောပါတယ်။အနာသိန်းစစ်တပ်ကလက်နက်အားကိုပြီးပြည်သူတွေအပေါ်လူမဆန်စွာဖမ်းဆီးညှဉ်းဆဲအကျဉ်းချတပ်ဖြတ်မှုတွေနေ့စဉ်ကျူးလွန်နေပြီးမွန်ဒေတာမှလည်းစစ်တပ်ရဲ့အကြမ်းဖက်မှုမျိုးစုံကြုံတွေ့နေရတဲ့အတွက်နိုင်ငံရေးအရာဆက်ဆွေးနွေးအဖြေရှာဖို့မဖြစ်နိုင်တော့ဘူးလို့ဆိုပါတယ်။ဆက်အနာရှင်ကိုတော်လှန်နေတဲ့မွန်ပြည်ကာကွယ်ရေးတပ် MSDF ကလည်းစစ်ကောင်စီနဲ့ဆက်အနာရှင်စနစ်အမျိုးမျိုးချိန်မုံပြတ်သုံးရေးအတွက်မွန်ပြည်သက်ပါတီရဲ့ဆက်အနာရှင်တိုက်ဖျက်ရေးအဖွဲ့နဲ့အတူလက်တွဲပြီးအောင်ပွဲရတဲ့အထိတိုက်ပွဲဝင်သွားမယ်လို့အသိပေးထုတ်ပြန်ပါတယ်။တော်လိုင်းရေးမှာပါဝင်နေတဲ့မွန်လူငယ်တဦးကတော့မွန်လူတို့အပေါ်လူခွင့်ရေးချိုးဖောက်မှုတွေကျူးလွန်နေတဲ့စစ်ကောင်စီဖျောက်ချရေးမှာပူးပေါင်းလှုပ်ဆောင်သွားဖို့အသင့်ရှိတယ်လို့တန်လွင်တိုင်းကပြောပါရယ်မွန်လူတို့အပေါ်ဒီလူခွင့်ရေးချိုးဖောက်မှုတွေစစ်ရဆိုးမှုတွေတောက်လျှောက်ကျူးလွန်ခဲ့တဲ့စစ်ကောင်စီဘက်ကိုတနက်ပြောင်တစ်ခုတူးလာတာဒီစစ်ကောင်စီအလင်းမြန်ကြဆုပ်ဖို့အတွက်ပေါ့နော်ဆိုတော့လမ်းစာတစ်ခုပဲဖြစ်ပါတယ်အာကျွန်တော်အနေနဲ့ဆိုရင်တော့ဒီကျွန်တော်ဒီမွန်လက်ရှိတော်လိုင်းရေးမှာပါဝင်နေတဲ့မွန်လူငယ်တဦးဖြစ်တယ်ဆိုတော့လက်ရှိဒီဘုံရန်သူကိုဖျောက်ချရေးမှာတော့လက်ရှိဒီမွန်ဒီတစ်ပတ်ကနော်ကွဲထွက်လာတဲ့အဖွဲ့တွေနဲ့ဟိုပူပေါင်းလှုပ်ဆောင်သွားဖို့အသင့်ရှိပါတယ်လို့အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။